လာရွှန်းပြလဲဆိုအရင်တည်းကပေါ့နော်သူသူပြောပွားရဲကအမြဲတမ်းသုံးမှသူသူလဲပါတယ်နှုံးစာကိုသူအမြဲလို့ပြောပြောဆိုဆုံးမှပဲတခုခုပေါ့နော်ကိုကအရင် emotion နဲ့ရမ်းပြီး emo မလေးပေါ့နော်အဲ့လိုဆိုတခုဆိုအဲ့လိုမျက်ရည်လေးကဆင်းဆန်းဆန်းသူကမဟုတ်ဘူးနှုံးစာဒါကဒီလိုရှိရဲဆိုအမြဲတမ်းသုံးမှပြီးနေကြဆိုတော့ဒါကအာသူကအဲ့လိုမျိုးလူမျိုးလေးပေါ့နော်ဟုတ်မင်းကောင်တယောက်ခုနပြောသူပေါ့သူ့ကိုကြည့်လိုက်ဒါတကယ်ဆိုကိုမလုံးနိုင်တဲ့ကိစ္စပဲသူကိုလုံးလုံးနဲ့ကလေးနှစ်ယောက်လုံးကိုသူအာကျောင်းဆိုလဲသူကိုယ်တိုင်ကျောင်းပို့တယ်နောက်ခီးဆိုလဲသူကသူကားမောင်းပြီးတော့အဝေးကြီးတွေကလေးနဲ့သူတွားတယ်ဆိုတော့အဲ့လိုတွေပေါ့အကုန်လုံးကအဲ့လိုဒီချိန်မှာမင်းတော့မပြောတတ်ဘူးဒါပေမဲ့ကိုကြည့်လိုက်သူသူလုံးနေရကြည့်လိုက်ဒါကိုမလုံးနိုင်တဲ့ဟာကိုသူလုံးနိုင်တာဆိုတော့အဲ့လိုဒီစားမြင်ရပေါ့ဟုတ်သူကခုနပြောဆိုပေါ့ခုနအစိုးရတည်းကလဲသူကရင်ကျက်တယ်ဒါပေမဲ့အခုဆိုလို့ရှင်သူပို့ပြီးတော့မမေနှန်းဆိုတော့ပို့ပြီးတော့ရင်ကျက်သွားပြီပေါ့ကလေးလေးလေးနှစ်ယောက်ဆိုတော့ဟုတ်အရင်ကတော့အဲတော့ကြာပြီနော်13နှစ်လောက်ရှိပြီထင်တယ်နော်အမတရရတော့အများကြီးပဲပေါ့တချင်းသွင်းတာရောပြီးတော့နှစ်ယောက်ကလည်းအာအဲ့အချိန်မှာတခြားအလုပ်တွေလည်းလုပ်နေဆိုတော့ဒီတချင်းကိုတချင်းလိုက်ရှာရတာပေါ့နော်တချင်းလိုက်ရှာပြီးတော့ချင်းနေဝဲတယ်ချင်းနေအဲ့တယ်ပြီးတော့အစိုးကြီးကြပြီးတော့ရှိုးတူတူဆိုလို့ရှိရင်အဲ့လိုပဲကိုယ်ပိုင်သူ့ပိုင်နဲ့ညှိကြအဲ့လိုစင်မော်ရလို့ရှိရင်လည်းတော့သူဖြစ်သွားတာပဲပေါ့နော်အမတရရတော့အများကြီးပါပဲနေချိုးတွေလည်းသွားဖြစ်တယ်ဟုတ်နယ်မြောက်ဆိုရင်လည်းအဲ့လိုကိုရှေ့မှာနေကလေးတွေလည်းကြီးလာတယ်နောက်ပြီးတော့သူ့ရဲ့ထိန်းချောင်းပုံလေးတွေကလေးတွေကိုတုံတင်ဆုံးမပုံလေးတွေကလည်းအရင်အဲ့လိုအော်ကလေးတွေလည်းအရင်ကောင်းတယ်အဲ့တော့သူ့ကိုလည်းလေးစားအားကြရတကယ်အခုထိပြီးတော့ तू ကလေတကယ်လည်းလုံနိုင်တယ်တယောက်တည်းလုံနိုင်တယ်အားလုံး तू ဟိုမလဲကြအောင်လုံနိုင်တယ်သူ့ကိုအရင်လေးစားအားကြရတယ်ဟုတ်ဘလောက်ရွှန်းပြလဲဆိုတော့အရင်တည်းကပေါ့နော် तू तू ပြိုပွားရဲကအမြဲတမ်းသုံးမှ तू လဲပါတယ်နှုံးစာကို तू အမြဲလို့ပြောပြောဆိုဆုံးမှပဲတခုခုပေါ့နော်ကိုကအရင် emotion နဲ့ရမ်းပြီး emo မလေးပေါ့နော်အဲ့လိုဆိုတခုဆိုအဲ့လိုမျက်ရည်လေးကဆင်းဆန်း तू ကမဟုတ်ဘူးနှုံးစာဒါကဒီလိုရှိရဲဆိုအမြဲတမ်းသုံးမှပြီးနေကြဆိုတော့ဒါကအာသူကအဲ့လိုမျိုးလူမျိုးလေးပေါ့နော်ဟုတ်မင်းကောင်တယောက်ခုနပြောသလိုပေါ့သူ့ကိုကြည့်လိုက်ဒါတကယ်ဆိုကိုမလုံးနိုင်တဲ့ကိစ္စပဲသူကိုလုံးလုံးနဲ့ကလေးနှစ်ယောက်လုံးကိုသူအာကျောင်းဆိုလဲသူကိုယ်တိုင်ကျောင်းပို့တယ်နောက်ခီးဆိုလဲသူကသူကားမောင်းပြီးတော့အဝေးကြီးတွေကလေးနဲ့သူတွားတယ်ဆိုတော့အဲ့လိုတွေပေါ့အကုန်လုံးကအဲ့လိုဒီချိန်မှာမင်းတော့မပြောတတ်ဘူးဒါပေမဲ့ကိုကြည့်လိုက်သူသူ့လုံးနေရကြည့်လိုက်ဒါကိုမလုံးနိုင်တဲ့ဟာကိုသူလုံးနိုင်တာဆိုတော့အဲ့လိုဒီစားမြင်ရပေါ့ဟုတ်သူကခုနပြောသလိုပေါ့ခုနအစိုးရတည်းကလဲသူကရင်ကျက်တယ်ဒါပေမဲ့အခုဆိုလို့ရှင်သူပို့ပြီးတော့မမေနှန်းဆိုတော့ပို့ပြီးတော့ညတော့ ਆਈ ပေါ့ကလေးလေးလေးနှစ်ယောက်ဆိုတော့ဟုတ်အာအဲ့လိုရင်ဖွင့်နိုင်ရတော့စကားတော့ပြောဖြစ်ပါတယ်ဟုတ်စကားတော့ပြောဖြစ်ပါတယ်အရင်ကတော့အဲတော့ကြာပြီနော်13နှစ်လောက်ရှိပြီထင်တယ်နော်အဲ့ဒါပြီးတော့တနှစ်ယောက်လုံးက single ထွက်မယ်ဆိုပြီးတော့မလုပ်ဖြစ်လိုက်ဘူးအဲ့တော့ friend album ကတော့အခုတည်းရောဘွားရဲ့အမှတ်တရတစ်ခုပါပဲနှစ်ယောက်အဲ့တုန်းကကြိုးစိုးစားတေချာစူးစမ်းပြီးတော့လည်းလုပ်ထားကြတာပေါ့ဟုတ်တချင်းနေဟုတ်တယ်ရန်လည်းငယ်သေးတယ်အမှတ်တရရတော့အများကြီးပဲပေါ့တချင်းသွင်းတာရောပြီးတော့နှစ်ယောက်ကလည်းအာအဲ့အချိန်မှာတခြားအလုပ်တွေလည်းလုပ်နေဆိုတော့ဒီတချင်းကိုတချင်းလိုက်ရှာရတာပေါ့နော်ချင်းတွေလိုက်ရှာပြီးတော့ချင်းတွေဝဲတယ်ချင်းတွေအဲ့တယ်ပြီးတော့အစိုးကြီးကြပြီးတော့ရှိုးတူတူဆိုလို့ရှိရင်အဲ့လိုပဲကိုယ်ပိုင်သူ့ပိုင်နဲ့ညှိကြအဲ့လိုစင်မော်ရလို့ရှိရင်လည်းတော့သူဖြစ်သွားတာပဲပေါ့နော်မတရားရတော့အများကြီးပါပဲနေချိုးတွေလည်းသွားဖြစ်တယ်ဟုတ်ဟုတ်တချင်းကတော့သူကလည်းအခုစချင်းနဲ့ဂျူဂျူလေးကိုလည်းအချိန်ပေးနေဖြစ်တော့သူတချင်းလုံးဖြစ်နေလို့တော့ပြောတော့ပြောပါတယ်လုံးဖြစ်ရင်တော့လုံးဖြစ်သွားမှာပေါ့နော်ဒါမဲ့အချင်းပေါ့တချင်းတဖို့ဖြစ်ဖို့ဆိုရတယ်ဒီခေတ်ဒီမှာမလွယ်တော့ဘူးလေနော်အော်တေးသေးချာချာလေးတချင်းကောင်းကောင်းလေးတို့လို့ရှင်တော့လို့ဖြစ်မှာပါဟုတ်